General Excel data source ko matikai bene general data site G 1000 ကနေပြီးတော့ million ထိရှိတဲ့ data အကြီးကနေပြီးတော့ကျွန်တော်တို့လိုချင်တဲ့ site လောက်ကိုပဲယူပြီးတော့ analysis လုပ်မယ်ဆိုရင်ကျွန်တော်တို့ power query ကိုသုံးပြီးတော့ကျွန်တော်တို့ analysis လုပ်နိုင်မှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel Basics to Advanced အပိုင်း43မှာတော့ကျွန်တော်တို့ playlist အတက်နေနဲ့ကျွန်တော်တို့ Power Queries ဒီကို Power Queries နဲ့ data တင်သွင်းခြင်းဆိုတဲ့အပိုင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ Power Queries ကဆိုရင်ကျွန်တော်တို့ report တွေပါတယ်လုပ်မယ်ဆိုတော့ကျွန်တော်တို့ report ကနေပြီးတော့မိခိုတဲ့ data တွေရှိတယ်အဲ့ဒီ data ကကျွန်တော်တို့external file external source ပေါ့နော်အပြင်က data တွေဖြစ်မယ် website ကနေလည်းဖြစ်ခြင်းဖြစ်မယ်ဆိုတော့ဒီလိုမျိုး data တွေမှာဆိုရင်ကျွန်တော်တို့က data တွေအများကြီးပါမယ်ထောင်ကနန်းကနေပြီးတော့တိုင်းကနန်းထိကျွန်တော်တို့ data observation တွေအများကြီးပါမယ်ဆိုတော့အဲ့ဒီ data ကနေပြီးတော့ကျွန်တော်တို့က data တွေမြင်ညမ်းမယ်ဆိုတော့ကျွန်တော်တို့ CSV data တွေကနေလည်းကျွန်တော်တို့မြင်ညမ်းလို့ရတယ်အဲ့ဒီချိန်မှာကျွန်တော်တို့မူရင်း data ကိုမထိခိုက်အောင်ကျွန်တော်တို့Power Query နဲ့သုံးပြီးတော့ကျွန်တော်တို့လိုချင်တဲ့ site လောက်ကျွန်တော်တို့စီမံခန့်ခွဲနိုင်တဲ့ site လောက်ကိုပဲကျွန်တော်တို့ Power Query မှာ command ပေးပြီးတော့ကျွန်တော်တို့ site ကိုချုပ်ပြီးတော့ analysis လုပ်လို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Power Query သုံးတဲ့အချိန်မှာလည်းကျွန်တော်တို့အသုံးအများဆုံး format ကtext file CSV file ဖြစ်ပါတယ်ဆိုတော့ဒီကနေ့ခါမှာဒါကတော့ကျွန်တော်တို့ Power Queries intro အပိုင်းပဲဖြစ်တယ်ခုနကပြောရတဲ့ဟာကျွန်တော်တို့ Power Queries ကကျွန်တော်တို့ source ကိုပုံမှန်မူရင်း source ကိုမထိခိုက်ပဲနဲ့ကျွန်တော်တို့လိုချင်တဲ့ site လောက်ကိုဆက်ထုတ်ပြီးတော့ကျွန်တော်တို့ data analysis လုပ်လို့ရမှာဖြစ်ပါတယ်ဆိုတော့ဒီဟာကတော့ဒါကျွန်တော်တို့ business history CSV file ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ CSV file ကိုသုံးပြီးတော့ကျွန်တော်တို့ကဒီနေ့ Power Query နည်းနဲ့ကျွန်တော်တို့ data ကို upload လုပ်မှာဖြစ်ပါတယ်ဆိုတော့ဒီ file ကိုကျွန်တော် description link ထဲမှာထည့်ထားပေးပါမယ်အဲ့ဒီကနေပြီးတော့ဖွင့်ပြီးတော့ကျွန်တော်တို့Google Sheet ထဲကိုရောက်အောင်မယ်အဲ့ဒီနေရာမှာကျွန်တော်တို့ file tab ထဲကိုဝင်ပြီးတော့ကျွန်တော်တို့ download လုပ်လို့ရပါတယ်ဆိုတော့အဲ့ဒီ download လုပ်ထားတဲ့ file ကိုကျွန်တော်တို့သုံးပြီးတော့ Power Query မှာပြန်ပြီးတော့အသုံးပြုမှာဖြစ်ပါတယ်ဒီမှာဆိုရင်ဒါကကျွန်တော်တို့ရဲ့ Excel file ကျွန်တော်ရဲ့ Excel file အသစ်ဖြစ်တယ်အခုဆိုရင်ကျွန်တော်တို့ဒီအပြင်မှာရှိတဲ့ CSV file data တခုကိုကျွန်တော်တို့ import လုပ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဘယ်ကိုသွားအောင်လဲဆိုရင်ဒီမှာကျွန်တော်တို့က data ထဲမှာဖြစ်တဲ့အတွက်ကြောင့် data tab တွေကိုဝင်တယ်ဒီမှာဆိုရင်ကျွန်တော်တို့ share အတိုင်းပဲ get and transform data ပြီးတော့ဒီမှာကျွန်တော်တို့က CSV file ကိုတင်မှာဖြစ်တဲ့အတွက်ကြောင့် from text and CSV ကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာဆိုရင်ဒါကကျွန်တော်တို့ဒီဟာ download လုပ်ထားတဲ့ business history file ဖြစ်တယ်ဆိုတော့ဒီ file ကိုကျွန်တော်တို့ select ပေးလိုက်ပြီးတော့ဒီမှာကျွန်တော်တို့ import နှိပ်လိုက်မယ် import နှိပ်လိုက်တဲ့အချိန်မှာဆိုရင်ဒီ window လေးပေါ်လာတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ရဲ့ CSV file က comma နဲ့ d limit လောက်ထားတယ်ဆိုတော့ဒီတိုင်းပဲပြီးတော့ခါကျတော့ကျွန်တော်တို့ data type detection မှာကကျွန်တော်တို့ပထမ row 200လောက်ကိုပဲလောက်ထားတာလားမဟုတ်ဘူးကျွန်တော်တို့ကတစ်ခုလုံးကိုလုပ်စီချင်တယ်ဆိုရင်ဒီမှာ based on entire data set ကိုကျွန်တော်တို့ယူလိုက်တယ်ပြီးတော့တဲ့ခါကျရင်ကျွန်တော်တို့ချက်ချင်းမလုပ်သေးဘူးကျွန်တော်တို့ data ကို transform လုပ်အောင်မှာဖြစ်တယ်ဆိုတော့ဒါကိုဒီဟာကကျွန်တော်တို့ Power Query ထဲမရောက်သေးဘူးကျွန်တော်တို့ဒီ window လေးပဲရှိသေးတယ်ဆိုတော့ဒီမှာ transform data နှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်ဒါကျွန်တော်တို့ business history Power Query editor ဆိုပြီးတော့ရောက်ရှိသွားပြီပဲဖြစ်ပါတယ်ဆိုတော့ဒီနေရာကနေပြီးတော့ကျွန်တော်တို့ကdata တွေကို transform လုပ်လို့ရမယ်ကျွန်တော်တို့data တွေကို edit ပြန်ပြီးတော့လုပ်လို့ရမှာဖြစ်ပါတယ်
ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခန်းမှာရှင်းနေရှင်းကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ဒီကနေ့အခန်းကကျွန်တော်တို့power queries အကြောင်းကိုရှင်းလင်းခဲ့တယ်ကျွန်တော်တို့ power queries မှာ data ကို CSV data ကို input လုပ်တယ်ဆိုတော့ power queries ရဲ့အချင်းချုပ်ကကျွန်တော်တို့ external file ကျွန်တော်တို့ website file တွေပါတယ်ရှိတယ်ထောင်ပေါင်းများစွာတန်းလောက်အထည်ရှိတဲ့ data တွေရှိနိုင်တယ်ဆိုတော့အဲ့ဒီကနေပြီးတော့မူရင်း file ကိုပုံမပြတ်ကျွန်တော်တို့အသုံးပြုနိုင်ဖို့အတွက်ကျွန်တော်တို့ site တွေချုပ်ပြီးတော့ကျွန်တော်တို့အသုံးပြုနိုင်ဖို့အတွက်ကျွန်တော်တို့ query ကိုသုံးပြီးတော့ကျွန်တော်တို့စစ်ထုတ်သွားမှာဖြစ်တယ်ကျွန်တော်တို့ဒီလိုမျိုးလုပ်လိုက်တဲ့ analysis ကမူရင်း file ကိုမတက်ရောက်စေဘူးဖြစ်တယ်ဆိုတော့ဒီကနေ့ခန်းကအဲ့ဒီဟာနဲ့တူတူကျွန်တော်တို့ data တင်သွင်းခြင်းအပိုင်းကိုရှင်းလင်းမျှဝေခဲ့ခြင်းဖြစ်တယ်ကျွန်တော်တို့နောက်တဲ့သင်ခန်းစာမှာတော့ကျွန်တော်တို့ဒီ power query မှာရှိတဲ့ data တွေအမျိုးအစားကိုပြန်ချိန်မယ်ဆိုတော့ကျွန်တော်တို့ transform data ကိုလုပ်လိုက်တယ်ပြီးတော့ကျွန်တော်တို့ဒီထဲမှာ data type တွေကိုပြန်ပြီးတော့ချိန်သွားမှာဖြစ်ပါတယ်ကျွန်တော်စီစဉ်တဲ့ channel တက်တယ်ဆိုရင် like share subscribe လေးနဲ့အားပေးသွားကြပါဦးခင်ဗျာဒီခန်းမှာနောက်ဆက်ရင်နောက်အပိုင်း44 power query transform data မှာပြန်လည်ဆုံတွေ့ကြပါစို့